အားလုံးပဲမင်္ဂလာပါဗျရွှေမိတ်သစ်မှကြိုဆိုပါရစေကျွန်တော်တို့ရွှေမိတ်သစ်စက်ရုံကနေထုတ်လုပ်တဲ့ပြတင်းပေါက်တွေတကားပေါက်တွေကိုကျွန်တော်တို့ဈေးကွက်ကိုမဖြန့်ဖြူးခင် customer တွေလက်ထဲကိုမပို့ခင်မှာကျွန်တော်တို့အနေနဲ့ quality control တေချာလေးစစ်ပါတယ်ကျွန်တော်တို့ရဲ့ပြတင်းတကားတွေတက်ရက်တန်ရှင်းမှုရှိမရှိအရေးအသွေးပြည့်မီမှုရှိမရှိအနာအစာပါမပါကျွန်တော်တို့အကုန်လုံးကိုတိုင်းတာစစ်ဆေးပြီးမှ customer တွေလက်ထဲကိုထည့်တာပဲဖြစ်ပါတယ်ဗျဒီဗီဒီယိုလေးမှာတော့ကျွန်တော်တို့ဒီကျူစီစစ်တဲ့အခါမှာဘယ်လိုမျိုးတွေစစ်လဲဆိုတာကိုအသေးစိတ်ပြောပြပေးသွားမှာပဲဖြစ်ပါတယ်ခြေကြော်တကားတွေမှာဆိုရင်တော့ပတ်တာတွေစစ်ပေးတယ်စကရူတွေအပြည့်ထိုးထားလားမထိုးထားလားစစ်တယ်ပြီးတော့ဒူးပိတ်ပြားတွေပိန်နေလားချိုက်နေလားကွဲနေလား error ပါမပါစစ်သေးပါတယ်ပြီးတော့ကြီးပေါင်တကယ်ရွက်ပေါင် error ပါမပါစစ်ပါတယ်ညစ်ပတ်နေလားပိန်နေလားထပ်ပြီးတော့စစ်ပါတယ်ဒီပြတင်းပေါက်တွေမှာလည်းဒီတိုင်းပဲစစ်ပါတယ်ညစ်ပတ်ပေးရင်နေတယ်ဆိုလို့ရှိရင်တင်တာနဲ့တိုက်ပေးတယ်တန်းဆန်ရှင်းလင်းပေးပါတယ်ဗီတင်တွေဟာမဟာစစ်တယ်1 mili 2 mili လောက်ဟာနေတယ်ဆိုလို့ရှိရင်ဆီလီကွန်ပြန်ပြီးတော့ထိုးပေးဒီ1 mili 2 mili 2 mili လောက်ဆိုရင်တော့ဒီဆီလီကွန်ထိုးပေးလိုက်လို့ဆီလီကွန်ထိုးပေးလိုက်တယ်ဆိုလို့ရှိရင်ဒါလက်ခံလို့ရတယ်ပေါ့နော်အထက်ကိုကြော်ပြီးတော့ဟာနေတာကနည်းနည်းပိုဟာနေတယ်ဆိုလို့ရှိရင် production ဘိုင်းကိုကျွန်တော်တို့ပြန်အပ်တယ်ပြီးတော့အသစ်ပြန်လဲဆောင်ရွက်ပေးတယ်ပြန်လဲပြုပြင်ပေးတာပဲဖြစ်ပါတယ်ဒါခြေကြော်တကားတွေကိုကျွန်တော်တို့ customer လက်ထဲမထည့်ခင်မှာ juicy စစ်ပေးတဲ့ပုံစံပါရွှေမိတ်တဲ့ရဲ့ casement window တွေဆွဲဖွင့်သုံးဖွင့်ပြတင်းပေါက်တွေမှာတော့လေချိတ်ကောင်းမကောင်းအသီးပါမပါတေချာစစ်ထားပေးပါတယ်တကယ်ရွက်တွေဟာမဟစစ်ပေးပြီးတော့လက်ကင်တွေကောင်းမကောင်းလုံးမလုံးကျွန်တော်တေချာစစ်ဆေးပေးပါတယ်ပြီးတော့ကြီးပေါင်တကယ်ရွက်ဘောင်းတွေမှာ error ပါမပါစစ်ပေးပါတယ်ညစ်ပတ်နေလားပေးရင်နေလားအညစ်အကြေးတွေရှိနေလားကျွန်တော်တို့တေချာစစ်ပါတယ်ပေးနေတဲ့အခါမှာတင်တာနဲ့တိုက်ပြီးတော့တုံးပင်ရှင်းလင်းပေးပါတယ်တန်းဆင်ပေးပါတယ်ဗီတင်တွေလည်းဟာမဟာစစ်ပေးပါတယ်1 mili 2 mili လောက်ဟာနေတယ်ဆိုရင်အပေါ်ကကျွန်တော်တို့ slide window တွေလိုပဲဒီဆီလီကွန်အရင်ထိုးပေးတယ်မှန်ကြီးဈေးတွေနဲ့မှန်တွေကိုတေချာတိုက်ပေးပါတယ်တေချာတန်းဆင်ပေးပါတယ်1 mili 2 mili ထက်ကြော်ပြီးတော့ဟာနေတယ်ဆိုလို့ရှိရင်တော့ production ဘိုင်းကိုပြန်ပို့ပြီးတော့ပြန်လဲပြုပြင်ဆောင်ရွက်ပေးပါတယ်ဒါကတော့ကျွန်တော်တို့ casement window တွေသုံးဖွင့်ဆွဲဖွင့်ဖြစ်တဲ့ပေါက်တွေပေါ့နော်ဘယ်လိုမျိုး juicy စစ်ပေးလဲဆိုတာကိုပြောပြနေခြင်းပဲဖြစ်ပါတယ်ကျွန်တော်တို့ဒီလိုမျိုးတေချာဆောင်ရွက်ပြီးမှသာလျှင်အပြင်ကိုဖြန့်ချီပေးတာပဲဖြစ်ပါတယ် customer လက်ထဲထည့်ပေးတာပေါ့နော်ဟုတ် ပ
ကျွန်တော်တို့ slide window တွေမှာဆိုလို့ရှိရင်ဘိန်းလုံးကတ်နေလားညှက်နေလားစစ်ပေးပါတယ်ပြီးတော့ကြီးပေါင်တကယ်ရွက်ပေါင် error ပါမပါညစ်ပတ်နေလားပေးရည်နေလားဆိုတာတေချာစစ်ဆေးပါတယ်ပေးနေတဲ့အခါမှာကျွန်တော်တို့တင်တာနဲ့တေချာတိုက်ပြီးတော့တန်းဆင်ပေးပါတယ်ပြီးတင်ဟာမဟစစ်ပေးပါတယ်1 mili 2 mili လောက်ဟာနေတယ်ဆိုလို့ရှိရင်ကျွန်တော်တို့ဆီလီကွန်ပြန်ပြီးတော့ထိုးပေးပါတယ်1 mili 2 mili ထက်ကြော်ပြီးတော့ဟာနေတဲ့အခါကျလို့ရှိရင်ကျွန်တော်တို့ production ပိုင်းပြန်ပို့ပြီးတော့တေချာပြန်လဲဆောင်ရွက်ပေးပါတယ်ခင်ဗျာဒါကတော့ကျွန်တော်တို့ဒီ slide window တွေကို customer လက်ထဲမရောက်ခင်မှာ juicy တေချာစစ်ပေးတဲ့ပုံစံလေးပဲဖြစ်ပါတယ်